Hello အားလုံးပဲမင်္ဂလာပါကျွန်တော်မတွေ့ရကြပြီကျွန်တော်ခီးတွေတော့အလုပ်တွေများနေတာနဲ့ကျွန်တော်ဘာဗီဒီယိုမှမလုပ်ဖြစ်ဘူးဗီဒီယိုမလုပ်ဖြစ်ဘူးဆိုတာလည်းဗီဒီယိုမရိုက်ဖြစ်ဘူးဗျာအဲ့တော့ကျွန်တော်ဗီဒီယိုမရိုက်ဖြစ်တာဆိုရင်အခုဆိုရင်တလနေပါတော့ကျွန်တော်ဖြစ်သွားပြီပါဗျာအခုမှကျွန်တော်ဗီဒီယိုပြန်လုပ်တာပေါ့ကျွန်တော်လုပ်ပေးစရာဗီဒီယိုတွေတော့အများကြီးရှိတယ်ကျွန်တော် comment တွေမှာလည်းမိထားတဲ့လေခွန်းတွေကျွန်တော်ဖြည့်ပေးစရာတွေလည်းအများကြီးရှိတယ်အဲ့အရာတွေလည်းကျွန်တော်ဖြည့်ပေးနိုင်ဘူးဗျာဒါပေမဲ့အခုကျွန်တော်အမေးအများဆုံးမေးခွန်းတွေတစ်ခုကိုတော့ကျွန်တော်ဒီနေ့မှာကျွန်တော်ပြောပြပေးမယ်အဲ့ဒါကျွန်တော်မိထားတာကဖုန်းနဲ့ပဲ YouTube ဗီဒီယိုတွေဖန်တီးလို့ရတာဘယ်လိုလုပ်ရမလဲတဲ့ပြီးတော့ဘာ application တွေဖုန်းနဲ့ထည့်ထားရမလဲပေါ့ဗျာသူအဓိကသိချင်တာကတော့သူကဒီ YouTube လုပ်ဖို့အတွက်သုံးရမယ့် application တွေကျွန်တော်ကိုယ့်ဖုန်းထဲမှာစောင့်ထားတဲ့ application တွေကိုသူကသိချင်တာပါဗျာဒီနေ့ဗီဒီယိုမှာတော့ကျွန်တော် YouTube ဗီဒီယိုတွေဖန်တီးတဲ့အခါမှာအသုံးပြုတဲ့ဖုန်းတွေကို install လုပ်ထားတဲ့ app တွေနဲ့အဲ့ app တွေကိုဘယ်လိုမျိုးသုံးရမလဲဆိုတော့ကျွန်တော်ဒီနေ့ဗီဒီယိုမှာပြပြပေးပါမယ်ပထမဦးဆုံးလိုအပ်တဲ့ application လေးကတော့ YouTube Studio ဆိုတဲ့ application လေးပါကျွန်တော်တို့ဗီဒီယိုတွေတင်တာပုံမှန် YouTube အခုကြည့်နေတဲ့ YouTube application တင်လို့ရတယ်ဆိုပေမဲ့ကျွန်တော်တို့စာတွေ edit ပြန်လုပ်တာတွေ thumbnail ထည့်တာတွေလိုအပ်တဲ့ tab တွေထည့်တာတွေကဒီ YouTube Studio app နဲ့မှကျွန်တော်တို့အဆင်ပြေမှာပါ YouTube Studio app ကသုံးရတာလည်းလွယ်တယ်အကောင့်ဖွင့်ရတာလည်းလွယ်တယ်အကောင့်ဖွင့်တာပါဆိုရင်ကျွန်တော်တို့အခု YouTube ကိုချိန်ထားတဲ့ Gmail နဲ့ပဲအကောင့်ဝင်ပေးလိုက်တာနဲ့ကိုယ့်ရဲ့ channel နဲ့ချိန်ပြီးသားဖြစ်သွားပြီအဲ့တော့ YouTube Studio app တင်မှာဘာကြည့်လို့ရမလဲဆိုတော့ကျွန်တော်တို့ video ကreach တွေဘယ်လောက်ရောက်တယ်ပြီးတော့ monetization ရထားတဲ့ channel ဆိုရင်လည်းကိုယ့်ရဲ့ဒီ video တစ်ပုတ်ချင်းစီကဘယ်လောက်တွေရထားတယ်စုစုပေါင်းဘယ်လောက်ရသွားပြီဆိုရဲဟာဒီအစားကျွန်တော် YouTube Studio app မှာကြည့်လို့ရတယ်ဒီ YouTube Studio app ကတော့မရှိမဖြစ် application တစ်ခုဖြစ်ပါတယ်ဒုတိယတစ်ခုလိုတာကတော့ Capcut ဆိုတဲ့ application ပါ Capcut ကတော့ခုနောက်ပိုင်းတော်တော်များများလည်းအသုံးပြုလာကြပြီ Capcut မှာကျွန်တော် YouTube အတွက်ဘာလုပ်လို့ရလဲဆိုတော့ YouTube thumbnail ကိုကျွန်တော် Capcut မှာဆွဲလို့ရတယ်Capcut မှာ free ပေးထားတဲ့ template တွေလည်းရှိတယ်ဝယ်သုံးမှရမယ့် template တွေလည်းရှိတယ်ဒါပေမဲ့ကိုယ်ကဝယ်မသုံးချင်သေးဘူးဆိုရင်လည်း free ပေးထားတဲ့ template တွေထဲမှာလည်း YouTube thumbnail အတွက်အဆင်ပြေတဲ့ thumbnail တွေအများကြီးရှိပါတယ်အဲ့ဒီနေရာတွေမှာကျွန်တော်တို့အစားထိုးပြီးတော့သုံးရမှာပဲပြီးတော့ကျွန်တော်တို့ရဲ့ intro video အတူလေးတွေကစာဒီ Capcut မှာကျွန်တော်တို့လုပ်လို့ရပါတယ် Capcut ကလည်းကျွန်တော် YouTube အတွက်အသုံးဝင်တဲ့ application တစ်ခုဖြစ်တဲ့အတွက်ဖုန်းထဲမှာထည့်ထားသင့်ပါတယ်နောက်ထပ်နံပါတ်3အနေနဲ့လိုအပ်တာကတော့ Capcut ဆိုတဲ့ application လေးပါဒါကတော့ကျွန်တော်လေးတိတ်ပြီးတော့သုံးတဲ့လူတွေနေတယ်Capcut app ကလည်းကျွန်တော် YouTube နဲ့ချိန်ပြီးလိုက်တာနဲ့ပဲအလွယ်တကူအကောင့်ဖွင့်လို့ရတယ်Capcut app ကဘယ်လိုမျိုးသုံးဝင်လဲဆိုတော့ကျွန်တော် YouTube ဗီဒီယိုတွေတင်တဲ့အခါမှာထည့်ရတဲ့ tab တွေကို Capcut app မှာရှာလို့ရပါတယ်ဥပမာပြောရမယ်ဆိုရင်ကျွန်တော်ရဲ့ channel ကဒီ photo editing နဲ့ video editing နဲ့ YouTube နဲ့ပတ်သက်တဲ့အကြောင်းအရာတွေတင်နေတဲ့ channel ဖြစ်တဲ့အတွက်ကျွန်တော် Capcutရဲ့ဒီ keyword search bar မှာကျွန်တော်မှာ video editing လို့ကျွန်တော်ရိုက်လိုက်တယ်အဲ့ဒါဆိုရင်သူ့မှာထည့်ရမယ့် tab တွေကိုအောက်မှာအများကြီးပြထားပြီးတယ်အဲ့ဒီ tab တွေကိုကျွန်တော် copy ကူးပြီးတော့ကျွန်တော်ဗီဒီယိုတင်တဲ့နေရာမှာကျွန်တော်ထည့်ရတဲ့ tab တွေမှာကျွန်တော်ထည့်ပေးလိုက်ပါအဲ့ဒါဆိုရင်ကိုယ့်ရဲ့ဗီဒီယိုကပို့ပြီးတော့ဒီ keyword တွေရှားလူတွေစီကိုပို့ပြီးတော့ရောက်တယ်ဥပမာပြောရမယ်ဆိုရင်ကျွန်တော်ရဲ့ဒီ title မှာကျွန်တော် Capcut အသုံးပြုနေလို့ပဲကျွန်တော်ရေးထားတယ်ဒါပေမဲ့ကျွန်တော် tab ထဲမှာကျွန်တော် video editing mobile video editing ခုနရတဲ့ဒီ tab တွေကိုကျွန်တော်အများကြီးထည့်ထားတယ်ပေါ့အဲ့လိုအခါကျရင်မရှာတဲ့လူကကျွန်တော် Capcut video editing လို့မရှာဘဲနဲ့ဒီလိုပဲ video editing ကျွန်တော်ခုနထည့်ထားတဲ့ tab တွေကတခုမှတခုရှာလိုက်ရဆိုရင်အဲ့သူရှာလိုက်တဲ့ keyword နဲ့ကျွန်တော်ထည့်ထားတဲ့ tab နဲ့ကသွားပြီးတော့ဒီညီရတဲ့ machine ဖြစ်တယ်ဆိုရင်ကျွန်တော်ရဲ့ video ကိုပြပေးရပါဗျာကျွန်တော်က video editing အကြောင်းသင်ထားတယ်ဒါပေမဲ့ကျွန်တော် tab မှာဘာမှမထည့်ထားဘူးဆိုရင်ရှာတဲ့လူက video editing ဆိုပြီးရှာရင်ကျွန်တော် tab ထည့်ထားတဲ့ကျွန်တော် video တွေကပဲထိဆုံးမှာသွားပုံမှာပါကိုယ့်ရဲ့ video တွေကဟိုအောက်မှာရောက်နေလိမ့်မယ်ပါဗျာအဓိကတော့ကျွန်တော်တို့ကဒီ tab ထည့်တယ်ဆိုတာကိုယ့်ရဲ့ video ကိုကျွန်တော်လူများများရှိရောက်စေချင်လို့ tab ထည့်တာပါအဲ့ဒါလေးပဲကျွန်တော်ဒီမှာလမ်းကြုံတစ်ခါပြပြပေးတာပါဗျာတချို့က tab ဆိုတာဘာနဲ့မသိသေးဘူးဆိုတဲ့အတွက်အဲ့တော့ကျွန်တော်ဒီ Capcut ဒီမှာကျွန်တော်တို့ tab တွေသွားရှာလို့ရတယ်ပြီးတော့အဲ့ tab တွေကိုကျွန်တော် video တင်လိုက်ထည့်ပေးမယ်ဆိုရင်ကိုယ့်ရဲ့ video ကရှားလူတွေစီမှာပို့ပြီးတော့ပေါ်ဖို့အခွင့်အရေးပုံများပါဗျာကျွန်တော်တော့ဒီနားလည်လွယ်တဲ့နည်းနဲ့ပဲကျွန်တော်ပြပြလိုက်တာတကယ်တမ်းကျွန်တော် tab တွေရဲ့လုပ်ပုံကတော့အများကြီးရှိသေးတယ်ကျွန်တော်တော့အကျိုးရှင်းဆုံးနဲ့ကျွန်တော်အခြေခံသမားတွေအတွက်နားလည်လွယ်အောင်ပဲကျွန်တော်ပြပြလိုက်တာပါOkay အဲ့တော့ကျွန်တော်တို့နောက်ထပ်နံပါတ်4ချက်အနေနဲ့မပြောခင်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးလို့ဆိုရင်လည်း subscribe လုပ်ခဲ့ပေးပါဦး like လေးနဲ့ခဲ့ပေးခြင်းအပြင်လည်းကျွန်တော်တို့အများကြီးအားပေးကူညီရရောက်ပါတယ်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်နံပါတ်4အကြောင်းလေးဆက်ပြောမယ်နံပါတ်4အနေနဲ့ကျွန်တော်တို့က video editing လုပ်ဖို့အတွက် video edit application တွေလိုတယ် video editing application တွေကတော့အများကြီးရှိတယ် Capcut ရှိမယ် KD Master ရှိမယ် VN ရှိမယ်အခုဆိုရင်နောက်ထွက်တဲ့YouTube Create ဆိုတဲ့ app ရှိမှာပါဗျာအဲ့ဒီမှာကိုကြိုက်တဲ့ application တွေသုံးလို့ရတယ်Capcut ဆိုရင်ကျွန်တော်မြန်မာစာမှန်မှန်နဲ့ပြဿနာလေးရှိမှာပါဗျာအဲ့တော့ကျွန်တော်က Capcut ကကျွန်တော်မြန်မာစာရေးလို့အဆင်မပြေဘူးကျွန်တော် VN ကြတော့အကုန်အဆင်ပြေတယ်ဒါပေမဲ့ကိုနဲ့ used to ဖြစ်ဖို့ကပို့ပြီးတော့အရေးကြီးတော့ပါဗျာအဲ့တော့
ကိုအဆင်ပြေတဲ့ app နဲ့တော့ဥမာကိုက Capcut ပဲကျွမ်းကျင်နေဆိုရင် Capcut နဲ့ edit ဖြစ်လူအမှသာကျွန်တော် VM မှာစာသွားထုတ်ပေါ့ပြီးတော့ကျွန်တော်ရဲ့ channel မှာ Capcut ရော VM ရောကျွန်တော် video editing လုပ်တဲ့နေ့ကျွန်တော်အသေးစိတ်ပေါ့ဗျာကျွန်တော်အစအဆုံးကိုကျွန်တော် video လုပ်ပေးထားတယ်မကြည့်ရသေးဘူးဆိုရင်အဲ့ video လေးကိုသွားကြည့်ပြီးတော့လေ့လာလို့ရတယ်အခုနောက်ထွက်တဲ့ YouTube Create ဆိုတဲ့ application လေးကလည်းကျွန်တော် video editing လုပ်ဖို့အတွက်တော်တော်လေးကိုအဆင်ပြေတယ် YouTube အထုတ်ရတာဖြစ်တဲ့အတွက်ကျွန်တော် YouTube video တွေဖန်တီးမယ်ဆိုရင် YouTube Create ဆိုတဲ့ application လေးကတော်တော်လေးကိုအသုံးဝင်တယ်ဘာတွေအသုံးဝင်လဲဆိုတော့ကျွန်တော်တို့ကများသောအားဖြင့်ကျွန်တော်တို့ရဲ့ video တွေမှာ background music တွေအခုကျွန်တော်ဒီ video ဆိုတဲ့ background music နောက်မှာထည့်ထားတယ်အဲ့လို background music လေးတွေကကျွန်တော် copyright မိတာများတယ်ပေါ့ဗျာ YouTube Create ကကျွန်တော် background music တွေ sound effect တွေကYouTube မှာတင်ဖို့အတွက်တော့ copyright တွေလွတ်တယ်အဲ့ဒီတရားသချင်းတွေကိုကျွန်တော်ယူသုံးလို့ရတယ်ကျွန်တော်ယူသုံးတယ်ဆိုတာကျွန်တော်အဲ့ဒီသချင်းတွေကို download ဆွဲပြီးတော့ဒီတိုင်းတင်တာကိုပြောတာမဟုတ်ဘူးကျွန်တော်လိုအပ်လို့ကျွန်တော်တို့ရဲ့ဒီ video မှာကျွန်တော် background music ထည့်တာပဲဖြစ်ဖြစ်ကျွန်တော်နည်းနည်းလေးထည့်တာဖြစ်ဖြစ်အဲ့လိုမျိုးဆိုရင်ဟိုအဆင်ပြေတယ် YouTube ကထုတ်ထားတဲ့ဟာဖြစ်တဲ့အတွက်သူ YouTube ရဲ့ platform နဲ့တော်တော်လေးကိုအဆင်ပြေပါတယ်ဒါပေမဲ့ဒီ YouTube Create မှာပါတဲ့ background music တွေကိုကိုက video လုပ်ပြီးတော့ကျွန်တော် Facebook မှာတင်မယ်ဆိုရင်တော့ copyright မိပါလိမ့်မယ်ဘာဖြစ်လို့လဲဆိုတော့ YouTube နဲ့ Facebook နဲ့က company မတူဘူးပါဗျာအဲ့ဒီတော့ကျွန်တော်တို့ကအဲ့အရာလေးကိုသိထားပါအခုကကျွန်တော်က YouTube အကြောင်းပြောနေတာဖြစ်တဲ့အတွက် YouTube video တွေဖန်တီးဖို့ဆိုရင် YouTube Create ဆိုတဲ့ application တွေကတော့ပို့ပြီးတော့အဆင်ပြေတယ် YouTube Create ရဲ့အကြောင်းကိုလည်းကျွန်တော် video လေးလုပ်ထားတာရှိတယ်အဲ့ဒါလေးကိုလည်းကျွန်တော်ဒီအပေါ်လေးမှာကျွန်တော် link လေးတွဲပေးလိုက်မယ်အဲ့ဒီ video လေးကိုတွားကြည့်လို့ရပါတယ် Okay အဲ့တော့ကျွန်တော်နောက်တဲ့ number 5အနေနဲ့ကျွန်တော်တို့ video edit လုပ်တဲ့အခါမှာကျွန်တော်လိုအပ်တဲ့ insert တွေဓာတ်ပုံတွေထည့်ဖို့အတွက်ကျွန်တော် Pinterest ဆိုတဲ့ application လေးကိုလည်း download တင်တယ် Pinterest မှာကျွန်တော်လိုအပ်တဲ့ဓာတ်ပုံတွေကျွန်တော်တို့ wallpaper တွေပြီးတော့ရှား video အတူလေးတွေပါကျွန်တော်ရှာလို့ရတယ်ဒါကလည်းကျွန်တော်တို့ဒီအသုံးပြုမယ်ဆိုရင်တော့တော်တော်လေးကိုလှတဲ့ပုံလေးတွေ Pinterest မှာရှိတယ်ပြီးတော့ copyright လွတ်တဲ့ video တွေဆိုရင် Pixel ဆိုတဲ့ application လေးလည်းရှိတယ် PEXEL ပေါ့ကွာကျွန်တော်ဒီမှာလည်းစာထိုးပေးလိုက်မယ်အဲ့ဒီ application လေးတွေက video တွေကလည်းကျွန်တော် YouTube မှာသုံးလို့ရတယ်နောက်တစ်ခုအနေနဲ့ကကျွန်တော်တို့ copy test ဆိုတဲ့ application တွေပေါ့ copy test ဆိုတဲ့ application တွေကဘာသုံးဝင်လဲဆိုတော့ဥပမာကျွန်တော်တို့ Facebook မှာဆိုရင်ကျွန်တော်တို့က copy ကူးချင်တဲ့စာလေးကိုကျွန်တော်ဖိထားလိုက်ရုံနဲ့ကျွန်တော် copy ကူးလို့ရတယ် YouTube မှာဆိုရင်အဲ့လိုမျိုး copy ကူးလို့မရဘူးဥပမာကျွန်တော်တို့က credit ပေးရတော့သူရဲ့ description ကရေးထားတဲ့စာလေးကို copy ကူးချင်တယ်ဆိုရင်ကျွန်တော်တို့ကဒီပုံမှန်ကူးလို့မရဘူးပေါ့ဗျာဒါပေမဲ့တချို့ဖုန်းတွေမှာကျတော့အဲ့ feature ပါပြီးသားပေါ့ဗျာအများသောအားဖြင့်ကျွန်တော်ကဖုန်းတွေမှာမပါတတ်ဘူးအဲ့တော့ကျွန်တော် copy test ဆိုတဲ့ application တွေလိုတယ်အဲ့ application တွေကိုဘယ်လိုမျိုးသုံးရမလဲဆိုတော့ကျွန်တော်တို့ copy ကူးချင်တဲ့ကျွန်တော် description ဒါမှမဟုတ်ကျွန်တော်စာကို screenshot ရိုက်လိုက်ပြီးတော့ကျွန်တော် copy test ဆိုတဲ့ application လေးကိုတော့အဲ့ကျွန်တော် screenshot ထားတဲ့ပုံကိုရွှေ့ပြီးကို copy ကူးချင်တဲ့စာလေးကို select ပေးလိုက်ပြီးတော့ကျွန်တော်တို့ copy ကူးလို့ရပြီသူ့မှာနောက်ထပ်အားသာချက်တစ်ခုကကျွန်တော် copy ကူးတဲ့စာအင်္ဂလိပ်လိုတွေဆိုရင်ကျွန်တော်မြန်မာလိုတန်းပြီးတော့ဘာသာပြန်လို့ရတယ် Google Translate နဲ့ပါတွဲထားတာဖြစ်တဲ့အတွက်ကျွန်တော်ဘာသာပါတစ်ခါပြန်လို့ရပါတယ် Okay အဲ့တော့ကျွန်တော်နောက်ဆုံးအနေနဲ့ကျွန်တော်ပြောပြပေးပါကတော့ My2 ဆိုတဲ့ application လေးပါ My2 ဆိုတဲ့ application လေးကလည်းကျွန်တော်ဓာတ်ပုံတွေ video တွေ edit လုပ်လို့ရတယ်ဒါပေမဲ့သူ့မှာက AI feature တွေကျွန်တော်အများကြီးပါဝင်တယ်ကျွန်တော်ပုံပေါ်ကနေပြီးတော့ကျွန်တော်စာတွေဖြတ်တာ background တွေ remove လုပ်တာဒါမှမဟုတ် background extension လုပ်တာတွေဒီကိုရီရဲ့ရုပ်ပုံကျွန်တော် smooth ဖြစ်အောင်လုပ်တာအများကြီးပါဗျာပုံတွေ video တွေ quality ကောင်းအောင်လုပ်တာတွေရဲ့ကျွန်တော်ပါတယ်အဲ့အတွက်ကိုရဲ့ဒီ YouTube video တွေဖန်တီးတဲ့အခါမှာအသုံးဝင်မဲ့ application တွေတစ်ခုဖြစ်ပါတယ် My2 app မှာပါတဲ့ဒီ feature တွေအသုံးဝင်တဲ့ feature တွေကိုလည်းကျွန်တော်အရင်လောက်ပဲကျွန်တော် video တည်တက်လုပ်ထားတာရှိတယ်ဒါပေမဲ့အရင်လောက်ကလုပ်ထားတယ်ဆိုပေမဲ့ဒီ video မတိုင်းခင်တခုအကျော်လောက်ပဲရှိတယ်ကျွန်တော် channel မှာရှိတယ်သွားရှာကြည့်လိုက်ကျွန်တော်တိတ်မကြသေးဘူးပဲဗျတင်ထားပေးတာအဲ့ဒီ video လေးမှာကျွန်တော် My2 အကြောင်းလေးကျွန်တော်ပြပြထားတယ်အဲ့တော့ My2 application လေးရတယ်ကျွန်တော် YouTube video တွေဖန်တီးဖို့အတွက်လည်းအသုံးဝင်တဲ့ application လေးဖြစ်ပါတယ် Okay အဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျွန်တော်နောက်ထပ် video မှာပြန်တွေ့ပါမယ်